lupa cerita. Elu, no, aro. Aku leh cuci dulu baru wah, siapa yang no? Dah, nengen orang aku mungkin, konsalu mungkin mungkin no, cuci dulu bawa. Kena cemui, thay nengen orang dua lumia tipis dua neng, nak baca. Tapi pilih tu, bang jenis leh jangan lupa. Kuih kau kuih leh terlalu mian, tapi pilih ni lupa neng. Dah, siapa yang no? Tu apa sahaja macam macam, kena, siapa yang no? American radar yang dua bising dua ramai, kono tu kau lah. Cemui pakai neng, cemui nengen jama kuih dua neng. Aro, cuci dulu neng, nengen orang. ที่อาวุธเอาโคโรนาเก่าเนี่ยทุเรียยาวเลยหรือว่าเนี่ยพี่ว่าเนี่ยบุ้มูชี่เนี่ยเอาโน่นเนี่ยสิมาเอาช่วยโน่นเนี่ยกองซีอพยพเว้ยบุ้มูชี่เนี่ยวางตัวพี่ว่าตอนนั้นเนี่ยตัวเปล่าพี่ว่าเนี่ยมาเว้ยพอจะมีตัวไว้ตัวพี่เนี่ยกลับมาตอนนั้นกูตอนนั้นกูตัวถ่ายเนี่ยวางนี่ตอนนั้นกูจะรู้ว่าที่บุ้มูโน่ดิโน่นเนี่ยสิมาอพยพเว้ยถ่ายเนี่ยเนี่ยมาตอนนั้นเท่าไหร่มั้งตัวถ่ายตัวถ่ายเนี่ยตอ
ဖေးရသိန်းချာဒါမဆိုင်ကြောင်းထက်လိုက်မှာပဲဒီတစ်ခါတော့ဘလို့မှလို့ပြင်းရင်မခံနိုင်တော့ဘူး Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အခုတက်ဆက်ပေးမယ့်ဗီဒီယိုလေးကတော့ DVB နဲ့ဘရိုဆော့တော်နီအင်တာဗျူးထားတဲ့ဗီဒီယိုထဲမှာဆော့တော်နီကတရတင်းကြိုင်ဒါမဆိုင်ပဲဆိုပြီးတော့စကားဆာကိုကြီးညာထားတဲ့ဗီဒီယိုဖိုင်ရဲ့နောက်မှာကျော်မျိုးမင်းရဲ့ဒီဘိုချစ်သူပေါ့နော်စကားဆာနဲ့မပေါင်းဘူးဆိုရင်သူဒီကြာရှုံးသွားနိုင်တယ်ဆိုတဲ့အကြောင်းလေးသူပြောထားတဲ့ဟာပေါ့နော်ထိုးကြွေခံရမယ်ဆိုတဲ့အကြောင်းလေးရဲ့နောက်မှာကျော်စိုးဦးကပေါ့နော်ဒီဘုံမှုတယောက်ကပေါ့နော်ဘုံမှုတယောက်ကဟိုဒီ PDF အဖွဲ့တွေလောက်ချက်သွားတဲ့တဲ့ရင်းလေးပေါ့နော်သူတင်ဆက်ထားတဲ့ဟာလေးကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်အရင်ဆုံးဘရိုဆော့တော်နီဘာလီပြောထားလဲတစ်ချက်လောက်သွားပြီးမှ reaction လုပ်ကြည့်လိုက်အောင်နော်ပြောမယ်ဆိုရင်ပြီးကြတဲ့ဥစ္စာပေါ့နော်ညကြတဲ့အမှန်မှာကျွန်တော်တို့မီဒီယာကိုပြန်တော့ response လုပ်ထားတာရှိတယ်။ဟောမနေ့ကဖြစ်ကြတဲ့ကိစ္စအပေါ်မှာပေါ့နော်အဲ့မှာ BJF ဘက်နေပြီးတော့ဟိုဒီစစ်ကောင်စီနဲ့တွဲသွားပြီးတော့အဲ့ဒီ2.5မှာကျွန်တော်တို့သိမ်းထားကြတဲ့2.5တိုက်ရင်နေရာမှာအဲ့ဒါကျွန်တော်တို့ပြည်မျိုးသားအလံကိုဖြုတ်ဖြတ်ပြီးတော့စစ်ကောင်စီအလံနဲ့သွားပြီးတော့တင်လိုက်တာလေအဲ့ဒါတော့ BJF နဲ့စစ်ကောင်စီသွားလုပ်တဲ့ကိစ္စဒါအဲ့ဒါနဲ့တစ်ဆက်တည်းပဲကျွန်တော်တို့ကယာယီအဖြစ်မြောက်တွေကဆုတ်သွားတယ်လို့ပြောထားတာတော့ရှိတယ်ပပလက်ဆိုတော့ကျွန်တော်တို့ကစစ်ကောင်စီရဲ့လုတ်တဲ့ဥစ္စာပေါ့နော်အထူးသဖြင့်သူကဖန်တီးတဲ့အချင်းချင်းဥစ္စာဒီရှုပ်ထွေးအောင်လုတ်တဲ့ဟာတွေကကျွန်တော်တို့အဲ့ဒီထောင်ချောက်တဲကနေကျွန်တော်တို့ရုံးထွက်တယ်လေအဲကြောင့်မို့ကျွန်တော်ပြောတဲ့အထက်မှာတော့ကျွန်တော်တို့ယာယီအဖြစ်ဆုတ်ထားတာပါရှိတယ်ဒါပေမဲ့အတိအကျတော့မပြောထားဘူးလေဒီနေရာကနေဆုတ်တယ်အခုကတော့ဒီတစ်ခါရှင်းရှင်းလင်းပြောရမယ်နော်အဲ့ဒါကိုကျွန်တော်တို့ဆုတ်တယ်ဖန်တယ်ခလျာ2.5နဲ့ဒီကောင်ကလည်းဆုတ်တယ်ဆုတ်ပေမဲ့ကြံရှိခဲ့တဲ့တပ်စခန်းနေရာတွေဖြစ်တဲ့395 396 390ဂျူဟာနေရာတွေအားလုံးကကျွန်တော်တို့ KNL တက်တည်လက်ထမှာပဲရှိတယ်ဆိုတာအဲ့ဒါဟုတ်လို့နော်ဒီချာရှင်းလင်းချင်တာပါဟုတ်ကဲ့ပါဆိုတော့တချို့ပေါ့နော်ဒီလိုမြောက်တွေကိုဟိုပါပေါ့နော်ဆုတ်ပေးလိုက်တာနဲ့ပတ်သက်ပြီးတော့ပေါ့နော်တချို့ဒီဒေါ်လာရေးတက်ဖွဲ့တွေကလည်းမျိုးဝေဖန်တာပြည်သူတွေကလည်းစိတ်တက်ကြတာတွေပေါ့အဲ့လိုမျိုးတွေရှိတဲ့အပေါ်မှာရောဆရာအနေနဲ့ပါပြောချင်တယ်အဲ့ဒါတော့ယာယီအခိုက်အတန့်ဖြစ်ယူကျွန်တော်တို့ကြုံနေရတဲ့ကိစ္စတစ်ခုပေါ့နော်ခုနကျွန်တော်ပြောခဲ့ဒီပါဒီဒီဟာတွေအားလုံးကတရားခံကစစ်ကောင်စီကဖန်တီးတဲ့ဟာတွေအဲ့ဒါကိုကျွန်တော်တို့တိတိကျကျနဲ့ကျွန်တော်တို့ဝင်တွန်းကျွန်တော်တို့လောက်ဟိုမိုက်တဲ့လူမရှိတော့ဘူးအဲ့ဒါကြောင့်ဘာပဲဖြစ်ဖြစ်ကျွန်တော်တို့ဒီဟာအခိုက်အတန့်ဖြစ်ကျွန်တော်တို့ရှောင်ပွင်းတယ်ဘာပဲဖြစ်ဖြစ်ကျွန်တော်တို့တက်တရားအခုလက်ရှိဒီမှာပဲရှိသေးတယ်အခုဖြစ်ဖြစ်ဒါတင်ငန်းကျင်တော်စစ်တေသမှာကျွန်တော်တို့ကောင်းကောင်းကြီးထိ ंछ ုပ်နေတဲ့အနေထားမှာကျွန်တော်ရှိနေတဲ့ဆိုရင်ဘာမှဟိုဝမ်းနေကြမရှိဘူးလေအခြားတစ်ဖက်မှာပြန်ကြည့်လိုက်မယ်ဆိုတော့သူတို့ကမိုလာကိလာနဲ့ဒီစစ်ကူတွေဟိုထိုးတက်ပဲကျွန်တော်တို့ယုံကြည်တာဘလို့မှတိုးလို့မရဘူးဒီစက်ကောင်စီရဲ့အနေနဲ့သူရဲ့အရေးချင်တဲ့ဒီစိတ်ဓာတ်ရေးရာပုံစံကဘယ်လိုမှတိုးလို့မရဘူးဆိုတာတိကျပြောရတယ်။ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကစိတ်ပိုင်ပိုင်ချထားပြီးလားဒီတိုင်းပြည်ကို Federal Democracy တိဆောက်ပြီးမယ်ဆိုရင်တော့ဆက်အနာရှင်စနစ်ကဘယ်လိုမှရက်တည်လို့မရဘူး။အဲဒါကြောင့်မို့ဆက်အနာရှင်စနစ်ဗေအနာရှင်စနစ်မဆိုတော့ကျွန်တော်တို့အပီးတိုင်းချုံရအောင်လုပ်သွားဖို့ကျွန်တော်တို့ပိုင်ပြတ်ထားပြီးလား။အဲဒါကြောင့်မို့ဒါနဲ့တစ်ဆက်တည်းပြောရမယ်ကျွန်တော်လည်းပြောထားပြီးပါ။ဖေးရသိန်းချိုင်းဒါမဆိုင်ကျုံထက်လိုက်မှာပဲဒီတစ်ခါတော့ဘယ်လိုမှလို့ပြင်းရင်မခံနိုင်တော့ဘူး။နော်အဲဒါကိုကဲဆော်ရိုနီကကျုံသွားပြီနော်။သူရဲ့တင်းကြိုင်ဓာတ်မဆိုင်နဲ့ပြောချင်တာပဲဖြစ်တယ်ဒါကြောင့်မလို့ဘာမှဟိုစိတ်ဓာတ်ကြောက်စရာအကြောင်းလည်းမရှိဘူးကျွန်တော်တို့သွားမယ်ခကြီးကဝေးတာမှန်တယ်အဝေးကြီးသွားအောင်မှမှန်တယ်ဆိုပေမဲ့ကျွန်တော်တို့သွားတဲ့ခကြီးကအင်မတန်ရှင်းလင်းတောက်ပြောင်ဟိုနောက်ဆုတ်ပေးလဲရတယ်ဆိုတာကဒီဘာကြောင့်ဆုတ်လဲရတာလဲရှင်ဟုတ်ခုနကကျွန်တော်ပြောပြီးပြီလေအဲ့ဒါကိုကျွန်တော်တို့နောက်ဆုတ်ပဲရှင်းသွားရင်ဆိုတော့ဒါကဟိုအင်မတန်မှပဲကျွန်တော်တို့အတွက်ဟိုရန်သူအတွက်အာသာချက်စုဖြစ်စေမယ်အတိအကျဟိုအတွင်းကြကြတော့ကျွန်တော်မပြောတော့ဘူးဒါတွေကနောက်ကျရင်တော့ချင်းကလာတခုလေးကြော်သွားပြီဆိုတော့လူတို့ကရှင်းရှင်းလင်းလင်းလာတယ်။ဘာလို့လဲဆိုတော့အဲ့ဒီစစ်ကောင်စီဖန်တီးတဲ့အခွက်တဲကိုကျွန်တော်လုံးဝခုံစင်းကျွန်တော်တို့ရှောင်ပွက်လိုက်။အဲ့ဒီကျွန်တော်တို့ဆုတ်သွားတဲ့ဟာဆိုတာလေတည်င်ကအတွင်မဲ့ကျွန်တော်တို့ဆုတ်ပြီးတော့အဲ့ဒီသူလုတ်တဲ့ဇက်ွက်တဲကိုသူအဖြစ်ဒီထောင်ကျော်တော့ကျွန်တော်ခုံဟောခုံဟောလုတ်အောင်ကျွန်တော်တို့ခုံထွက်လိုက်တာပဲလေ။အဲ့ဒါကိုပြောတာပဲဖြစ်ပါတယ်။တန်တဲ့ဟာတော့ဘာမှစိုးရင်ကြမရှိဘူး။
โอเคสอบุ้งจีสอชิดตูเนี่ยพัตตบิโรเลยตัวเมื่อวานเนาะที่โอ้ยนี่นายมูรีโอชิลานุโมสุวิพามูรีเลยตัวเนี่ยที่ชินีเรียปอมาโอที่พับย้อนเจนเลยจันนโรอาชิมิดาเลยเอร่าเราพามาทุกจีจับย้อนเจนไม่ใช่ปะกูโอ้จันนโรตัวเช่นน่ะเราสิ่งกังสีทุกทีเช่นเสียน่ะเช่นสันนิกเนี่ยพัตตัวนี่เลยหาจังเราจันนโรมาพี่ขันลมยาวแต่จันนโรมัวระยับย้อนเลยจะเช้าเสียนี่เนี่ยพี่ช่วยย้อนเจนเลยยารีบาเชียวมเลยปอนะทุกทีพี่พี่ดูเรียวพามีอาเมสเป็นเจนเลยအကျွန်တော်ပြောချင်တာကတော့လူမျိုးရာဒီလိုပါအဲ့ဒါကတော့ဗမာဟိုတန်တရားမရှိစေချင်ဘူးဘာဖြစ်လဲဆိုတော့ကျွန်တော်တို့သွားမယ်ခီးလန်းအင်မတန်ဖြောက်ပြီးတော့ရှင်းနေတာပဲလေဒါပေမဲ့ကျွန်တော်တို့ကြုံတွေ့ရမယ့်အခက်အခဲကဒီစစ်ကောင်စီပဲရှိတယ်ဒီစစ်ကောင်စီအာဘာကိုကြိုက်ထားသလဲဆီယနာချင်းစတဲ့ကိုကြိုက်ထားတယ်ဒီစနေကကျွန်တော်တို့ကဘလို့မှာတော့သွားလို့မရဘူးဆိုတော့ရှင်းရင်းလည်းရှိပြီကအဲ့ဒါကြောင့်မို့ကျွန်တော်တို့သွားစရာရှိတာကိုကျွန်တော်ဆက်သွားမယ်ဒီအခိုက်အတန့်အဖြစ်အဓိကအရေးကြီးတာအခုသူတို့ဒီတက်လာမဲ့ဒီပြောရင်ကြာတော်တော်လေးကိုအချက်တပွဲအကျိုးနဲ့ဖြစ်သွားတဲ့ဒီညော်ဒီကိစ္စကြီးကိုသူတို့ကတည်းဒါရောပြန်ပြီးတော့ဖာသေးဖို့ဆိုတော့ဟိုနိုင်ငံစစ်စင်ကြီးတွေနဲ့ဟိုလုံလာထွေးလာနဲ့မိုလာကဲလာနဲ့ပြောနေတဲ့ဟာတော့ကျွန်တော်တို့အတွက်ကတော့ဘာမှဟိုရင်ခုန်စရာလည်းမရှိဘူးဒါကိုကောင်းကောင်းကြီးကြော်လွားနေတယ်ဆိုတာကျွန်တော်တို့ဒီပြည်သူတွေကိုပဲသိရှာချပြချင်ပါတယ်အဲ့ဒီချက်တော့ကဲဒါကတော့ဘတို့စောတန်းနေနဲ့ DVB နဲ့အင်တာဗျူးတဲ့ဗီဒီယိုဖိုင်အတူလေးဖြစ်ပါရယ်နော်ဟိုမှာသူကတော့ထပ်ကျင်းသွားတယ်ပေါ့နော်စစ်ကောင်စီကိုတွေ့ရတင်းကျင်းဒါမှဆိုင်မယ်ဒီခါတော့အသေးချမယ်ပေါ့နော်ကျင်းဝကျုံးထားတွေ့ရတယ်ပေါ့နော်ပြောတဲ့အတိုင်းလုပ်နိုင်တော့အကောင်းဆုံးပဲဖြစ်ပါရယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ကျော်မင်းမင်းကဒီခွေးချစ်သူကိုဘယ်လိုပြောထားလဲဆိုရင်သူတို့စကားစလက်အောက်နဲ့လောက်အောင်မဝင်ဘူးပြန်ဝင်ဘူးဆိုရင်ပေါ့နော်ဘလောက်ထိဘလို့ဖြစ်သွားမယ်ဘလို့အခြေအနေထိပြည့်စည်သွားမလဲဆိုတာကိုပြောထားတဲ့ဗီဒီယိုဖိုင်လေးပေါ့နော်တစ်ချက်လောက်သွားပြီးမှနားဆင်ကြည့်အောင်နော်အဲ့မှာတစ်ချိန်နဲ့ဆက်ဆက်ပြီးတော့တရေတစ်ခုကစလိုက်ထွက်လာဒီတိုက်ပွဲတွေကအဲ KNLPDF ဘက်ကရှုံးသွားတဲ့အချိန်မှာ KNLPDF ဘက်ကရှုံးသွားတဲ့အချိန်မှာ USIP လို့ခေါ်တဲ့အဖွဲ့ပေါ့နော်အဲ့ဒီအဖွဲ့ကနေပြီးတော့စာတစောင်ထုတ်တယ်သူလူစားတိုက်တဲ့ဆိုင်စာထုတ်တော့နော် USIP လို့ဆိုတဲ့အဖွဲ့ USIP လို့ကျွန်တော်ပြောချင်းအကြောင်းရင်းကဘာမှမဟုတ်ဘူး United States Institute of Peace ဆိုတဲ့အဖွဲ့ United States Institute of Peace ဆိုတဲ့ USIP ဆိုတဲ့အဖွဲ့ကနေပြီးတော့နော်သူ့ရဲ့ဒီဟိုစစ်တမ်းပေါ့ဗျာသူခုနကကိုလူမျက်ကြော်ရဲ့ဗီဒီယိုဖိုင်ထဲမှာပါတဲ့ဟာပေါ့နော်။ President ဆိုပြီးစာထုတ်တယ်။သူ့ရဲ့ဟာပေါ့ဟိုဘယ်လိုခေါ်စာတန်းဆိုပြီးထုတ်တယ်။အဲ့ဒါဘာလဲဆိုတော့တရင်ပြည်နယ်ထဲမှာရှိတဲ့မြောက်ရီနဲ့ရွှေကုတ်ကူရဲ့မားတဲ့ဒါဇင်နဲ့ချီတီရှိတဲ့တရုတ်တွေရဲ့ကြားပြန့်ဂိုင်းတွေရဲ့အဓိကဥဆောင်သူဟာတဲ့ BGF ကစောချစ်သူဖြစ်ပြီးတော့သူ့နဲ့အတူပါတာတော့စောမုတ်တုံလို့စောတင်ဝင်ဘူမူစောတင်ဝင်လို့ဖြစ်တယ်ဆိုပြီးတော့ USIP ကတခါဒေးကြီးတက်ပြီးတော့စောဆွဲပြီးရေးသားပလိုက်တယ်ပေါ့ဗျာ။နော်။တန်းပြီးရေးပလိုက်တယ်။အဲ့တော့ရှင်းပြကြားပြန့်ဂိုင်းကောင်းဆောင်တွေဆိုပြီးကြီးပလိုက်တယ်ကြားပြန့်ခိုင်းကောင်းဆောင်တွေကစောချစ်သူစောချစ်သူရဲ့ဘုံမုတ်တုံရဲ့စောတင်ဝင်ရဲ့တော့ကကြားပြန့်ခိုင်းကောင်းဆောင်တွေပါလို့ကိုကဲကြားပြန့်ခိုင်းကောင်းဆောင်လို့အတွင်းခံရပြီဆိုတော့တေးချပြီနော်တရုတ်တွေဘာတွေပါလာရင်တော့အဲ့ဒါဆွဲစီခံရမှာဟို USIP ရအဖွဲ့ရနေပြီးတော့စာထုတ်ပြန်တယ်ထုတ်ပြန်တဲ့အပြင်ဆိုတော့ဘာလို့ဆိုတော့ဒီကြားပြန့်လုပ်ငန်းနဲ့ဆက်ဆက်ပြီးတော့စောချစ်သူစောတင်ဝင်အပါအဝင်တဲ့နော်နောက်ထပ်တခြားသောသူတွေများပြားလဲတရုတ်ကကြားပြန့်နေတဲ့အဖွဲ့ကိုလက်ခံပေးပြီးတော့ဟိုကအဲ့ဒီကြားပြန့်လုပ်ငန်းတွေနဲ့တကဘာလုံးပတ်လိမ့်နေလို့လုပ်ရတယ်ရာဇဝမှုတွေလုပ်ခဲ့တယ်ဆိုတော့ဒါကြောင့်ဒီလူတွေကအရေးယူဖို့လိုအပ်တယ်အရေးယူဖို့ခံရဖို့လိုအပ်တယ်ဆိုတာမျိုးထောက်ပြောရတယ်အဲ့တော့စောချစ်သူရဲ့ထင်းချုံမှုအောက်မှာစောချစ်ထင်းချုံမှုအောက်မှာရွှေကုတ်ကိုရှိတယ်မုတ်တုံရဲ့ထင်းချုံမှုအောက်မှာ1 1 1 cock ခွိုင်ပေါ့နော်အဲဆိုပြီးတော့ဟိုအဖွဲ့တွေပေါ့နော်အဲ့အဖွဲ့ကြမ်းဖြတ်ငါအဖွဲ့တွေရှိတယ်သူတွေ KK Park ပေါ့နော် KK Park လို့ဟာမျိုးမှာလည်းပါတယ်ပေါ့ဗျာအဲ့ဒါအပြင်သူကထူးခြားတာကနောက်ထပ်တစ်ခုကတော့ဒီ DGB ရစိုင်းကျော်လှဆိုတဲ့ပုဂ္ဂိုလ်တဲ့သူတို့ရေးတာပေါ့နော် DGB စိုင်းကျော်လှဆိုတဲ့ပုဂ္ဂိုလ်အဲ့ဒီလူကလည်းအဲ့ဒီကြားဖြန့်တရားမဝင်ကာစီနိုလောင်းကစားတွေအဲ့ဒါတွေမှာပါဝင်ပတ်သက်တဲလို့ကြီးတယ်။ဒါအပြင် KNU ရဲ့ကာကွယ်ရေးဌာနမှူးကောင်းနဲ့ဖရိုရောဂျာခင်ဖာတီရောဂျာခင်ပေါ့ရောဂျာခင်ပါဝင်တယ်ဆိုပြီးတော့ထည့်ကြီးတယ်။သူစင်က KNU မှာဖာတီဖရိုရောဂျာခင်တို့ကအကြီးအကဲတွေဖြစ်နေရှိနေခဲ့တဲ့အတွက်သူတို့ကပါဝင်တယ်ဆိုပြီးကြီးတယ်။ဆိုတော့ပြောရရင်တော့သူတို့အနေနဲ့ကအခုလက်ရှိရှိတဲ့ကွယ်ထူးဝင်းတို့ဘာတို့ကဒါထည့်မရေးပြီမယ်။စော်တော်လီတို့ကထည့်မရေးပြီမယ်။စောချစ်သူဘုံမုတ်တုံနော်ဒီစက်ကြီးတကယ်ကြီးတယ်နော်။စောချစ်သူဘုံမုတ်တုံစောတင်ဝင်ပြီးလို့ရှိရင်ခုနစိုင်းကျော်လှစိုင်းကျော်လာပြီးတော့အခုတခါရောဂျာခင်စသဖြင့်အဲ့ဒီလူတွေကိုတန်းစီပြီးတော့သူက USIP ရဲ့ခေါင်းစဉ်တက်ပေးလိုက်တယ်ဒီလူတွေကကြားဖြန့်ခေါင်းဆောင်တွေပါဆိုပြီးတော့ခေါင်းစဉ်တက်ပေးလိုက်တယ်အဲ့လိုတက်ပေးလိုက်ချင်းအပြင်နိုင်ငံတကာအတိုင်းဝန်ကမျိုးလုံးတွေမှာကြည်ပြီးတော့ဟာဒီကောင်တွေကြားဖြန့်ခေါင်းဆောင်တွေဆိုတော့နေတိုင်းကြားဖြန့်ခေါင်းဆောင်ဖြစ်နေသူတို့နာမည်ကြီးသွားတော့ဗောနော်ပြီးတော့အဲ့ဒီဒီလုပ်ငန်းကနေပြီးတော့အဲ့ဒီကရင်ပြည်နယ်တခွန်လုံးဝရှိတဲ့မြောက်ရီနာပတ်လဲဗောနော်ပတ်လဲတခွန်လုံးဝရှိတဲ့ဒီကြားဖြန့်လုပ်ငန်းတွေကနေပတ်သက်ပြီးတော့တဲ့နော်စောချစ်သူတို့အပါအဝင်အဲ့ဒီတစ်ဖွဲ့လုံးကတဲ့တစ်နှစ်ကိုဒေါ်လာ192တန်းလောက်ရနေပါတယ်ဆိုပြီးရေးတာအဲ့192တန်းလောက်ရနေတဲ့အထက်က90ရာခိုင်နှုန်းလောက်ကိုတဲ့
နော်စစ်တပ်ကိုလည်းသူတို့ပေးစားတယ်ဆိုမျိုးကြီးတာအဲ့လိုကြီးတာဆိုတော့တော်တော်လေး USIB ရဲ့ထုတ်ပြန်ချက်ကစိတ်ဝင်စားဖို့ကောင်းတဲ့အချက်တော့တော်တွေ့ရတယ်ဟိုပြောရရင်တော့စောချစ်သူတို့ကိုရောဒါတကျွန် KNL ရဲ့ဒီစောတော်နီတို့အုပ်စုတွေဆက်ရှုံးသွားတဲ့အချိန်မှာအချိန်ကိုက်ဆက်ရှုံးသွားတာနဲ့အချိန်ကိုက်ဆိုသလိုတခါတည်းဟိုတက်ပြီးစာထုတ်တာကသူတို့ဆက်ရှုံးခဲ့တဲ့လူတွေကိုခေါင်းစဉ်တက်ပြီးတော့ဒီလူတွေကကြားဖြတ်လို့တို့သူတွေပါဒီလူတွေကကြားဖြတ်ရတဲ့ပတ်စံတွေကိုသုံးဆွဲနေကြတဲ့သူတွေပါဘာညာဆိုတဲ့ခေါင်းစဉ်နဲ့ USIP ကလည်းတက်ပြီးခုံးကြိုက်ချလိုက်တယ်ဆိုတော့ဟိုတော်တော်တော့သူတို့ဘက်ကလူတို့သူတို့ကာကွယ်တယ်အခြားတစ်ဖက်ကလူတို့ရှင်းပြောရရင်တော့တိုက်ခိုက်ဖြစ်စည်းပြတယ်နာမည်ဖြစ်ပြတယ်ပုံရိပ်ဖြစ်ပြတယ်ဗျာဟုတ်ရင်လည်းဟုတ်မယ်မဟုတ်ရင်လည်းမဟုတ်ဘူးဒါပေမဲ့အချိန်ကဲလို့တာကြောင့်ဟုတ်ရင်လည်းဟုတ်မယ်မဟုတ်ဘူးအချိန်ကဲလို့တာကြောင့်သူတို့ကဟုတ်ရင်လည်းဟုတ်မယ်ဟုတ်ရင်လို့ပြောကြတဲ့ဒါဟုတ်လဲဟုတ်တာသိကြတယ်နော်အင်ကိုက်တိုင်မင်ကိုက်လောက်တတ်တယ်ဆိုတော့ကျွန်တော်ပြောချင်တယ်ဒီဖြစ်စဉ်ကသူတို့ကြားဖြန့်လုပ်ငန်းနေနေကိုရွှေကုတ်ကူတို့ကေကေပတ်တို့မှာရှိတယ်ဆိုတာတော့ဟုတ်ရှင်ဟုတ်မယ်ဟုတ်နိုင်လဲဟုတ်လဲဟုတ်တယ်ရှိလဲရှိတယ်ဒါပေမဲ့ကဲနော်ဒီဟာတို့အစိုးရတော့မထုတ်ခွင့်နဲ့ခုမှ USIP ကဘွတ်ဆိုပြီးတော့တမ်းပြီးထုတ်ချလိုက်တာသူတို့ဘက်ကလူတွေဆစ်ရှုံးသွားတဲ့အခါမှာသူတို့ရှင်းရှင်းပြောတော့ပုံဖြတ်တာပုံဖြတ်ဖို့ကြိုးစားတဲ့အနေနဲ့လုပ်ကြတာပေါ့နော်အဲ့တော့ဘိုးချစ်သူတို့အဖွဲ့တွေအနေနဲ့လေအဲ့ဒီနာမည်တက်ခံတဲ့ဘိုးချစ်သူအဖွဲ့တွေအနေနဲ့လေနည်းနည်းတော့သတိထားသွားမယ်သဘောရှိတယ်အဲ့ဒါမြန်မာအစိုးရကသာကာကွယ်စောင့်ရှောက်မှုမပေးရင်ဘိုးချစ်သူလည်းအချိန်မီအနေနဲ့ခံရနိုင်တယ်ကဲနော်သူတို့အကွက်တွေဝင်သွားတာပေါ့နော်ဟာဘိုးချစ်သူတို့စီလောက်မှနေနေမနေရင်အဲ့ဒါနေနေခံမယ်ဆိုပြီးပြောလိုက်တာဖြစ်ပါတယ်နော်နိုင်ငံတကာရဲ့မျက်စိထဲမှာရေဒါထဲမှာပါသွားပြီနော်ကွန်ဆာတော့ကလည်းဒီလိုပဲကွန်ဆာတော့ကလည်းနိုင်ငံတကာရဲ့မျက်စိထဲမှာပါသွားပြီကွန်ဆာကသူကသူနိုင်ငံတော်ရဲ့အောက်ကိုမခိုးလုံမခိုးဝင်ခဲ့ရင်နေထိုင်နေကွန်ဆာတည်သွားနိုင်တယ်အမေရိကန်အတားလို့အလိုရှိသွားတာအဲ့ကွန်ဆာကိုလည်းအမေရိကန်ကိုယ်တိုင်ပဲမွေးခဲ့တာကွန်ဆာကိုအမေရိကန်ကိုယ်တိုင်ပဲပတ်စံကောင်းကောင်းရှာပေးခဲ့တာ CIA ကကွန်ဆာရဲ့နေမြေတွေသွားဝင်တော့ပတ်စံရှာပေး CIA ကခင်ဗျရုပ်ရှင်သက်ကားတွေတော့သွားရိုက်ခဲ့သေးတာပဲဗျာခင်ဗျကျန်တာပြောမနေနဲ့ကွန်ဆာနေထဲမှာ CIA ရဲ့လူတွေက CIA ရဲ့ရုပ်ရှင်ဒါရိုက်တာတွေရုပ်ရှင်ဖွဲ့စည်းတွေမဲသွားသက်ကားတွေပဲရိုက်လိုက်သေးတာဖက်စနာကြည့်ဗျာ CIA ရဲ့လူတွေကခြေချင်းလေအောင်သွားခဲ့တယ်သွားခဲ့ပြီးတော့မှပြီးလဲပြီးရောကွန်ဆာကိုကဘာကနေမူးစင်းတဲ့လူရှိပါရဲ့ဖြစ်ကုန်တယ်သူတို့ပဲလုပ်ပြီးသူတို့ပဲဖြစ်တာအဲ့လူနော်အဲ့တော့အခုလဲစောချစ်သူတို့ဘာလို့ပါအရှင်းပြောရင်တော့ဒါနိုင်ငံတော်ရဲ့အောက်ကိုမဝင်ခဲ့ရင်ခွန်ဆာလိုမျိုးမဝင်ခဲ့ရင်တော့စောချစ်သူဘဝကခင်ဗျာချိန်မီွေးထိုင်းနိုင်ငံတော်သူသွားလို့မရတဲ့အထိဖြစ်သွားနိုင်တယ်နောက်ပိုင်းကျရင်တဖြည်းဖြည်းနဲ့သူ့ကိုဘောင်ကျင်းတဲ့ကျင်းအောင်လုပ်ပြီးတော့ရွှေကုတ်ကိုတည်းကထွက်လို့မရအောင်တဖြည်းဖြည်းချင်းလှုပ်လာနိုင်တယ်ဒါအရှင်းရှင်းပြောသူကပတ်သက်ဘလောက်ချမ်းသာချမ်းသာခင်ဗျာဟိုအရှင်းပြောရင်တော့ American Radar ရောက်သွားပြီဆိုရင်သွားတာပဲအကုန်လုံးတော့ခောက်ရတာအချိန်မီွေးဖန်ခန့်နိုင်တယ်အချိန်မီွေးနိုင်ငံသားမှာကွိသွားနိုင်တယ်အဲ့တော့စောချစ်သူနေတဲ့ကနိုင်ငံတော်ရဲ့အကြီးအဝတော်ကိုခိုးလို့နာကောင်းတယ်ဒါကြောင့်လူတွေအားတဲ့နော်ဟိုကျွန်တော်တို့ရှေ့ခေတ်တုန်းကကြားရွေးသကုံးကြီးရဲ့အရေးတွေရှိတယ်ခိုးလုံးဝအရေးတွေရှိတယ်တဲ့နော်မိဘရိတ်တိရိတ်ဝါရိတ်နောက်တစ်ခါမင်းရိတ်နော်တရားဓမ္မအရေးပေါ့တရားဓမ္မအရေးကတော့အေးချမ်းဆုံးပေါ့ဗျာနော်အဲ့တော့မိဘရိတ်တိရိတ်ဝါရိတ်နော်မင်းရိတ်တရားဓမ္မအရေးအဲ့ဒီအရေးတွေမှာခိုးလုံးရတယ်တဲ့ဆိုတော့ခင်ဗျားတို့အနေနဲ့စဉ်းစားကြည့်ပါခင်ဗျားတို့လက်ရှိတာမန်အရသားတွေဖြစ်နေကြတဲ့လူရှိတယ်နေပါဒါပေမဲ့မိဘအရေးတိရိတ်ဝါရိတ်မှာခင်ဗျားတို့ခိုးလုံးရတယ်ပြီးရင်တရားရိတ်မှာခိုးလုံးတယ်အကယ်၍ခင်ဗျားနိုင်ငံတော်အဆင့်အလုပ်တွေတခုခုကိုလုပ်မိသွားပြီဆိုရင်မင်းရိတ်မှာခိုးလုံနိုင်မှုကြိုးစားပါတဲ့မခိုးလုံနိုင်ဘူးဆိုရင်တော့သေးကြတယ်ခင်ဗျားနေထိုင်နေတဲ့ခိုးဆိုးလူလိုက်တဲ့ပါပြီးတည်သွားနိုင်တယ်ဘွားပြက်သွားနိုင်တယ်ဒုက္ခရောက်သွားနိုင်ပါတယ်အဲ့တော့เนาะပြန်ပြောပါမယ်မိဘရိတ်သိရိတ်ဝါရိတ်เนาะမင်းရိတ်ပြီးတော့တရားဓမ္မရိတ်တရားဓမ္မရိတ်ကိုနောက်ဆုံးမှထားတာအမြင့်ဆုံးမှထားတာเนาะเนาะဟုတ်ဆိုဆော့ချစ်သူကနှစ်ခွပေါ့เนาะဟိုလေဟိုဘက်ခွဒီဘက်ခွခွနေခါကျတော့အဲသူတို့ကသူတို့ဘက်ကိုတခါတည်းအခြေဆုံးပြစ်ပြီးဝင်မဝင်တော့မလွယ်ဘူးဆိုတဲ့ပုံစံနဲ့ပြောတာပါနော်။တိရိတ်ဝါရိတ်မိဘရိတ်နော်မင်းရိတ်နော်တရားဓမ္မရိတ်ပေါ့ဗျာနော်။အဲ့လိုအရေးတစ်ခုကိုခိုးလို့ကမခိုးလို့ရင်ခင်ဗျားတေးကြတယ်နှွေးခေါင်ကောင်းတွေမှာခင်ဗျားတော်တယ်မိုးချိုးပြက်ခံမှာပေါ့နော်။အဲ့တော့စောချစ်သူတို့အဖွဲ့အစည်းအနေနဲ့လည်းတည်တည်ချာစဉ်းစားကြဖို့တော့လိုသွားပြီလို့ကျွန်တော်မြင်တယ်။ဒါပေမဲ့ဒီချိန်မှာ KNU ဘက်ကကွဲထူးဝင်းတို့ရောဂျာအဲကွဲထူးဝင်းတို့ဒီစောတော်နီတို့ကတော့တာဝန်ခံရတော့မယ်သူတွေပြန်ဖြစ်လာလိမ့်မယ်တစ်ချိန်ကြာ။ကဲဒါတော့ကျွန်မပြည်ပြဖြစ်ပါနော်နောက်ထပ်ပေါ့နော်ဒီဘုံမူးတယောက်လောက်ကြံခန်းနဲ့ပတ်သက်ပြီးတော့ဒီကိုရဲ့အနေနဲ့ဒီကြော်ဆိုးရပြီးတော့လည်းတခြားကျွန်တော်ပြန်ရှင်းလို့ကြည့်လာနော်ဖိရဆိုင်ထိုင်းနေခြင်းအတွင်းမှာပြစ်ခတ်လောက်ကြံတက်ပြခန်းနဲ့အချိန်တစ်ပါဒီကနေ့မနက်8:35မိနစ်အချိန်ကမန္တလေးဟိုက်ပြကြီးမရီယာမြို့နယ်အမှတ်5ရပ်ကွက်အမှတ်5ရပ်ကွက်မှာရှိတဲ့စူးလဖိရဆိုင်မှာမှန်လိုက်တာတားကြီးဟာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်ဘုံမူးတက်နိုင်ဆိုးနဲ့အဖွဲ့ဘုံမူးတက်နိုင်ဆိုးနဲ့အပြင်ကျွန်တော်ဘေးမှာလူအချို့အနေငယ်ပေါ့ဗျာအနေငယ်ထိုင်နေပေါ့ဗျာသူတို့ကစပြီးသူတို့ကအရင်ထိုင်နေဟုတ်ဘုံမူတနိုင်ဆိုးကဆိုင်ရဲ့အလဲကြောလောက်မှာထိုင်တယ်ထိုင်ပြီးတော့သူကဆိုင်ရဲ့နောက်ကြောသူကဒီဆိုင်ရဲ့ဒီဆိုင်ရဲ့အဝင်ဝပေါ်ပဲလူမြင်ကွင်းတွေကိုသူကမျက်နှာလှည့်ထားတာမျက်နှာမူထားတာမဟုတ်ဘူးသူကဆိုင်ကိုနောက်ကြောပေးပြီးသူကထိုင်ထားတာအဲ့လိုထိုင်တယ်ထိုင်တော့ဗျာသူတို့ရဲ့ဖွဲ့ရဲ့မိတ်ဆွေတွေပေါ့ဗျာအဲ့မှာဝိုင်းပြီးဝိုင်းဖွဲ့ပြီးစကားပြောတယ်ပြီးကြနော်ဝိုင်းဖွဲ့ပြီးစကားပြောတဲ့မှာသူ့ရဲ့ဒီမျက်ဆောင်တို့နောက်မျက်ကွယ်မှာဝိုင်းတဝိုင်းရှိတယ်အဲ့ဒီဝိုင်းတဝိုင်းမှာပထမထိုင်နေတာကကျွန်တော်အင်ဂျီဖလန်တဲ့အကွက်နဲ့ဖလန်တယ်နဲ့ပေါ့ဗျာတယောက်ကထိုင်ပြီးရယ်ထိုင်ပြီးရခါမှာဒုတိယဒီဖလန်တယ်နဲ့ပဲရှာတော့တို့ဆောင်းတဲ့လူက
ထက်ရောက်လာတယ်ဒါဒါကျွန်တော်တို့လူနယ်စီမံအဖွဲ့ဖွဲ့ဝင်ကိုဘုံမှုကိုတတ်မဲ့အဖွဲ့သူကအဲ့ဒီဘုံမှုရဲ့နောက်ကျမှရှိတဲ့ဝိုင်းမှာထိုင်နေတယ်အဲ့နောက်မှာကျွန်တော်တို့အခြားပစိုးတူတူနဲ့ကုန်းစားတဲ့ကုန်းစားကုန်းတွေကိုဆွဲနှစ်နေရပြီအသက်တက်လက်အသက်ကကျွန်တော် 35 40 လောက်ရှိရဲ့အမျိုးသားတယောက်ရောက်လာတယ်သူကတော့ကင်းတော့ထင်ပါလေဗျာအဲ့တော့အဲ့မှာ3ယောက်ရောက်လာတယ်ဗျာခုနကဒီဘုံမှုကိုလုံးချမဲ့အဖွဲ့မှာအဖွဲ့ထိုင်နေတဲ့ဇပွဲမှာ3ယောက်ရောက်လာတယ်ရောက်လာတဲ့ကမှာအဲ့ဒီ3ယောက်ရဲ့ဒီအုတ်ထုံးနောက်ပြန်ဆောင်းထားတယ်ဖလန်တွေဝတ်တယ်သူကဖလန်တွေကစင်နေဝတ်ထားတယ်ဝတ်ပြီးတော့ဒုတိယရောက်လာတဲ့လူကနေပြီးတော့ဒီဘုံမှုရှိတဲ့နေရာကိုမြို့နယ်စီမံအုပ်ချုပ်မြို့နယ်ကောင်စီအဖွဲ့ဝင်ဘုံမှုရှိရဲ့ဘိုင်းကိုတွားပြီးတော့တနတ်နဲ့တွားပြစ်တာပြစ်တော့နေရာမှာပဲပွဲကြည့်ပြီးသေးသွားတယ်သူကပြစ်တဲ့ခါမှာတနတ်ကိုသူတို့ထိုင်နေဝိုင်းနေလို့တနတ်ကိုကျွန်တော်တို့ကဒီဘုံမှုတို့ဒီမြို့နယ်စီမံအဖွဲ့ဝင်တွေထိုင်နေနေရာမှာတနတ်ထုတ်တာမဟုတ်ဘူးသူထားတယ်သူထိုင်နေနေရာတနတ်ကိုဒီလိုကင်ပြီးတော့တွားတာအဲ့လာတော့မှအဲ့ဘေးမှာရှိတဲ့လူတွေကသတိမပြုမိဘူးမပြုမှုပဲနဲ့တခါတည်းကိုတဲပြီးပြစ်သွားတာတော်တော်ဆိုးပါတယ်ကျွန်တော်အဲ့လိုသိရပါတယ်အချိန်ကတော်တော်ဆိုးတယ်ဗျမြို့ပေါ်မှာပြစ်ခတ်သွားပြစ်ခတ်သွားတာဖြစ်တယ်အဲ့မှာသူတို့ဒီဘုံမှုတို့ဘုံမှုမြို့နယ်စီမံအဖွဲ့ကိုအဖွဲ့ဝင်ကိုလောက်ကြံတဲ့အဖွဲ့ကသူတို့အင်ဂျီစင်တူတွေဖွင့်တယ်အင်ဂျီစင်တူတွေသူတို့အင်ဂျီစင်တူတွေဖွင့်တယ်ဂျာတို့တို့နောက်ဆုံးနဲ့ဒါသူတို့ရဲ့တပ်တွေလှုပ်ရှားမှုပဲဗျဒါကြောင့်ကျွန်တော်တို့ဒါလုံခြုံရေးတာဝန်ရှိတဲ့လူတွေအနေနဲ့လည်းကျွန်တော်တို့ဒါအချို့သောနေရာတွေမှာအဲ့လိုစင်တူတွေဝတ်တဲ့ဟာတွေသူတို့အမှတ်သားတွေပေါ့အမှတ်သားတွေကိုကျွန်တော်တို့ဒီသူတို့အမှတ်သားတွေညှို့ဆို့ချက်တွေကိုကျွန်တော်ဂရုစိုက်ဖို့လိုတယ်ဗျတိတ်ကိုအနေနဲ့ရှိပါတယ်သူတို့ကဒီတူညီဝတ်ဆောင်တွေဝတ်တယ်အပြင်သူတို့မှဒါကဲဒါကတော့ကျော်ဆိုးရပြီလို့ဖြစ်ပါတယ်နော်အဲ့တော့ဒီတိဆက်ပေးသွားတဲ့ဒင်းတွေကြည့်ပြီးမှာပါနော်တခုခုစိတ်ချနေတော့မယ်လို့ယုံကြည်ပါတယ်နော်အဆောဆုံးကြည့်ပေးတာလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ထပ်ဒင်းတစ်ပုံနဲ့ပြန်တွေ့ကြမှာနော်